ယခုဖော်ပြမှာတော့ဒီလုပ်ငန်းတော်လကောင်း company တော်လကောင်းလူသိများအောင်မိတ်ဆွေများမိတ်ဖက်များ customer များများလာအောင်မိတိနီးစနစ်များ technology များသုံးမယ်ဆိုအောင်ပြောပြသွားမှာဖြစ်ပါတယ်။ဘီဂျီလုပ်ငန်းမြင်ဖြစ်နေပါစေ။စားသောက်ဆိုင်လုပ်ငန်းဖြစ်ဖြစ် company လုပ်ငန်းဖြစ်ဖြစ် customer လို့ခေါ်တဲ့မိမိရဲ့ company နဲ့တော်လကောင်းလုပ်ငန်းနဲ့တော်လကောင်းတွေ့ဆက်ဆံနေရတဲ့လူများရှိပါတယ်။ယခုအခါမှာ social media များဖြစ်တဲ့ Facebook နဲ့တခြားသော social media များမှာကြော်ညာချင်းကိုလည်းတော်တော်လေးကိုအသုံးပြုနေကြတာဖြစ်ပါတယ်။သူကြော်ညာများလည်းထိရောက်မှုရှိပါ우တွေ့ရပါတယ်။မိမိရဲ့ company တော်ကောင်လုပ်ငန်းတော်ကောင် page ကို group ကို boost လုပ်လိုက်လို့ရှိရင်တော့တက်ဆိုင်တဲ့လူများကတော့ရောက်မှာတော့တည်ကြတာဖြစ်ပါတယ်။သူတို့လုပ်ပြီးတော့မိမိထံမှာရောင်းအားမတက်ဘူး customer တွေမများလာဘူးဆိုလို့ရှိရင်တော့မိမိရဲ့လှုပ်ဆောင်ချက်များကိုကြည့်ရမှာဖြစ်ပါတယ်။ဘယ်ကဲလို့ကြည့်ရမလဲဆိုတော့မိတ်ဆွေတူကသူ၏ company က service ပေးတဲ့ company လို့ဆိုပါတယ်။ Facebook မှာလည်း boost လုပ်ပါတယ်။လူများစွာလည်းတက်ရောက်တော့တွေ့ရပါတယ်။တကယ် hotel ကြီးတွေမှာလည်းခန်းမငှားပြီးတော့သူ service ပေးတဲ့အကြောင်းကိုကြော်ညာလက်ခံများပေးပြီးတော့ကိုယ်တိုင်လည်းမိတ်ဆက်စကားပြောတာကိုလည်းလုပ်ပါတယ်။ဒါ့ဝိမဲ့ဒီနောက်ပိုင်းမှာ customer များတိတိတတ်တာနည်းတယ်လို့ဆိုပါတယ်။ဒီတက်ကြောင့် survey လုပ်ပြီးပါလို့ကုညီတောင်းလာတဲ့ခါမှာတော့လွယ်ပါတယ်။သူ့စီကိုမြေပြင်အခြေအနေသိရန်အတွက်သူ့စီကိုသူလုံးဝမသိတဲ့သူ့စီမှာ service အပ်မဲ့ customer အသစ်3ယောက်ကိုလွှတ်လိုက်တာဖြစ်ပါတယ်။သူ့ရဲ့လုပ်ငန်း service ပေးတယ်ဆိုတော့အညီ service fee အရင်ပေးပြီးမှတော့စကားပြောတာဖြစ်ပါတယ်။ဟုတ်လို့ရှိရင်ဖုန်းဆက်တော့တော့လူကိုယ်တိုင်သွားစုံစမ်းတော့တော့စာရွက်တွေပါထူပေးပြီးတော့သိချင်တဲ့ information လုံးဝမပေးဘူးဆိုတော့၃ယောက်စလုံးကိုဆက်ဆံတော့တွေ့ရပါတယ်။နေနေမှာ၂ယောက်ကို service fee ပေးစီပြီးတော့သူတို့ရဲ့ process ဘယ်လိုလုပ်မလဲဆိုတာဆက်လက်ကြည့်ရှုစီပါတယ်။တယောက်ကတော့လုံးဝ service fee မပေးပါဘူး။မပေးပြီးတော့ဖုန်းခဏခဏဆက်တာမျိုးလူကိုယ်တိုင်စုံစမ်းတာမျိုးလုပ်တဲ့အခါမှာလုံးဝလက်ခံစကားပြောဆိုရှင်မရှိတော့တွေ့ရပါတယ်။ဒီနေရာမှာဒီ company ဖက်တော့ပြောပါတယ်လက်ကံစကားပြောပြီးလို့အဖြေပြောလိုက်လို့ရှိရင်လည်းသူ့စီမှာအချင်မှာအမှားလို့ဆိုပါတယ်သူ့အတွေ့အကြုံကတည်တယ်လို့ဆိုပါတယ်ဒါပေမဲ့တစ်ဖက်က customer မေးတဲ့အချက်တွေကသူ service fee အမှားအဖြေရမယ့်အချက်တွေဖြစ်ပါတယ်ဘာဖြစ်ဆိုသူ့စီမှာအလုပ်အပ်ဖို့ယုံကြည်မှုရနိုင်သလားဆိုတာကိုတစ်ဖက် customer သိလို့မေးတာလည်းဖြစ်ပါတယ်တော့သူ service fees ယူပြီးဘာတွေများလှုပ်ဆောင်ပေးမလဲဆိုတော့အတိအကျမေးတာမျိုးဖြစ်ပါတယ်။ဒါပေမဲ့ကောင်းမွန်စွာဖြေချခြင်းမရှိဘဲ service fee ပေးမှတာဖြေချမယ်ဆိုတဲ့ပုံစံမျိုးဖြစ်နေတော့တွေ့ရပါတယ်။ဒီအတွက်ကြောင့်ဒီ company ကိုပထမဆုံးအချက်အနေနဲ့တော်ကြားတဲ့ချိန်မှာအကြံဉာဏ်ပေးလိုက်ပါတယ်။ဒီလိုမျိုးဘာမှမပေးရင်ဘာမှမလုပ်ဘူးဆိုတဲ့ပုံစံဟာဒီ customer ကိုတခြားပေါက်ဆုံးရှုံးရမှာဖြစ်တယ်လို့အ ਨੇ ဆုံးဒီ customer နဲ့ပတ်သက်တဲ့သူ့ကိုမေးမိတဲ့ဒီလုပ်ငန်းမျိုးကိုဘယ်သူနဲ့အသင့်တယ်လို့မေးရင်တော့တခြားပေါက်သူကြုံခဲ့ရတဲ့ company ကိုတော့သူညှို့မှာမဟုတ်ပါဘူးဆိုတော့တခြားပေါက်ဖြစ်ပါတယ်ဒီအတွက်ကြောင့်ပထမဒီ customer ကိုဆုံးရှုံးပါမယ်ဒုတိယတစ်ချက်ဒီ customer နဲ့ပတ်သက်တဲ့အတိုင်းအဝိုင်းကိုဆုံးရှုံးသွားမှာဖြစ်ပါတယ်ဒီဖြစ်ပျက်ကိုမယုံကြည်တဲ့အတွက်နောက်ထပ်တဦးကိုလည်းသာစုံစမ်းစီပြီးတော့ service fee မပေးဘဲနဲ့စုံစမ်းတဲ့ပုံစံလုပ်ခဲ့ပါတယ်။ထုတ်တဲ့အချိန်မှာဒီပထမဖြစ်စဉ်အတိုင်းပဲလုံးဝပြောဆိုခြင်းမရှိဘဲနဲ့ဆက်သွယ်လို့မရအောင်လုပ်တာမျိုးတွေလုပ်ခဲ့ပါတယ်။ဒီအတွက်ကြောင့်ဒီ company ကတေချာသွားပါပြီ။သူက service fee မရဘာမှမပြောဘူးဆိုတဲ့ company ဖြစ်ပါတယ်။ဒီအတွက်ကြောင့်သူဟာအောင်မြင်တဲ့လောက်မအောင်မြင်တာကိုအချက်တစ်ချက်နေနဲ့သွားတွေ့ရပါတယ်။service fee ပေးပြီးသွားရင်တော့ဘာတွေဆက်လုပ်တယ်ဆိုတော့သိချင်တော့ဂျန်နဲ့နှစ်ယောက်ကို service fee ပေးပြီးတော့ဘာဆက်လုပ်လဲဆိုတော့သိရအောင်စီစဉ်ခဲ့ပါတယ်။သူတို့နှစ်ယောက်လည်းတကယ်လည်းဒီ service ကိုယူပြီးတော့ process ပြီးတဲ့အချိန်လုပ်မဲ့သူများဖြစ်ပါတယ်။ဒါပေမဲ့တစ်ဖက် service ပေးတဲ့ company ကမသိစေဘဲနဲ့ကိုနီကိုဟာနဲ့စုံစမ်းထားခြင်းဖြစ်ပါတယ်။ဒီခါမှာလိုအပ်တဲ့ဒီကိစ္စပတ်သက်တာတွေဘာမှကူညီခြင်းမရှိဘဲနဲ့သူဟာဒီ service fee မှာပါတဲ့အတိုင်းလှုပ်ဆောင်ပေးလိုက်ပြီးပြီးပြီဆိုတဲ့ပုံစံအနေထားမျိုးဖြစ်ပါတယ်။ဒီလို process ကို customer ကိုတိုင်းလှုပ်ရတာဖြစ်ပါတယ်။လှုပ်လို့အောင်မြင်တော့တဲ့သူကနာမည်ယူမှာဖြစ်ပါတယ်။သူစီကဒီ service လှုပ်တာအောင်မြင်သွားပါစီဆိုတဲ့ပုံစံမျိုးနဲ့လှုပ်တာဖြစ်ပါတယ်။ဒီနှစ်ယောက်လုံးကလည်းအောင်မြင်သွားပါတယ်။အောင်မြင်သွားတဲ့နှစ်ယောက်လုံးကိုမေးကြည့်တဲ့အခါမှာခုနပြောသလိုပဲဘာမှလှုပ်ဆောင်ပေးခြင်းမရှိဘဲနဲ့service ထဲမှာပါတယ်ဆာရွက်တွေကိုဒါလာလုတ်ပါလိုအပ်တဲ့ process လုတ်ပါကိုမောင်ကိုအကုန်လုတ်ရတာဖြစ်ပြီးတော့မ
မအောင်မြင်တော့တဲ့လူတွေလည်းသူတို့တငယ်ချင်းတွေသွားရင်းလာရင်းနဲ့စောက်စပေးတဲ့ကုမ္ပဏီမှာတိတဲ့နှစ်ယောက်ကမအောင်ပါဘူးဒီနှစ်ယောက်သွားမေးတဲ့ခါမှာကျတော့သူတို့အတိုင်းပါပဲဘာမှမလုပ်ပေးခဲ့ပါဘူးမအောင်မြင်တဲ့ခါကျတော့ဘာမှမဆက်သွယ်တော့ပါဘူးစင်းထဲကလည်းထုတ်လိုက်တဲ့တဘောဖြစ်ပါတယ်အောင်မြင်တဲ့နှစ်ယောက်တော့ရှေ့တန်းတင်ပြီးတော့သူတို့ရဲ့ service အောင်မြင်တယ်ဆိုတဲ့အကြောင်းကြော်ညာတာမျိုးတွေလောက်သွားတွေ့ရပါတယ်ဒါကြောင့်ဒုတိယချက်အနေနဲ့ကိုကဘာမှတော်မှုတောင်းခံမှုမရှိတဲ့ပုံစံမျိုးနဲ့အကြံဉာဏ်တော့ကောင်းအောင်မပေးဘဲနဲ့ရရှိလာတဲ့ရလက်ကြပါတာသူ့ရဲ့ company service အတွက်အသုံးပြုတာတွေရှောင်ကြဉ်ရမှာဖြစ်ပါတယ်အဲ company မှာ service အတဲ့နှစ်ယောက်မအောင်မြင်တဲ့နှစ်ယောက်ကိုမေးကြည့်တဲ့အခါမှာကျတော့သူတို့တော့တေချာပေါ့ဒီ process ကိုအောင်မြင်တဲ့အထိလုပ်မဲ့သူများဖြစ်တဲ့အတွက်တခြား company service ပေးတဲ့နှစ်ယောက်အမှန်ဖြစ်ပါတယ်ဒီနေ့တော့တီချာပေါက်ဆုံးရှုံးသွားဖြစ်ပါတယ်။နောက်ဘယ်တော့မှလည်းအမှန်မဟုတ်ပါဘူး။ပြီးတော့သူတို့နဲ့ပတ်သက်တဲ့အတိုင်းအဝိုင်းတွေကိုလည်းသူတို့ကတီချာပေါက် recommend ပေးမှာမဟုတ်ပါဘူး။ဒါအပြင်သူတို့မအောင်မြင်တော့ဘာမှပြောစုဆက်ဆံခြင်းမဟုတ်ပဲနဲ့မသိလို့နေခဲ့တဲ့အတွက်ကြောင့်သူတို့ရဲ့နှီးဆက်ရာ social media မှာပါပြောင်းကြော်ညာတာမျိုးတွေရှိခဲ့ပါတယ်။ဒါပေမဲ့နာမည်တွေပါတော့မရေးဘဲနဲ့တီချွန်လို့ရှိရင်သူတို့ personally မေးပါservice ကဘယ်လိုရှိတော့အရှင်းပြမှာဆိုတဲ့ပုံစံမျိုးဖြစ်ကြပါတယ်။ဒါလို့သူတို့အတိုင်းဝိုင်းကြီးရင်ကြီးသလောက်ဒီ service ပေးရဲ့ company ရဲ့ရပိုင်ခွင့် sector ဈေးကွက်ကြီးဆုံးရှုံးသွားဖြစ်ပါတယ်။ဒီနှစ်ချက်ပဲရှိပြလိုက်ရင်သူ့ရဲ့ Facebook မှာမေတို့ပြန်သူ့ရဲ့ service ကြော်ညာ boost လုပ်တွေဖြစ်ပါစေ။ service ကလူ customer များမသက်လာတဲ့အကြောင်းစတင်ဖြစ်ဒီနှစ်ချက်နဲ့တိုင်းတာလို့ရနိုင်ပါတယ်။ဒီတော့ကြောင့်မိတ်ဆွေများ service နဲ့ပတ်သက်တဲ့ company တော်လကောက်လုပ်ငန်းတော်များရှိလို့ရှိရင် follow up လို့ခေါ်တဲ့ကိုယ့်ရဲ့ service အောင်မြင်သွားပြီဖြစ်စေမအောင်မြင်နေဖြစ်စေနောက်ကနေပြီးတော့ကိုယ့်ရဲ့မိသားစုဝင်ဒီအောင်မြင်သွားတယ်လို့မျိုးခံစားရတဲ့ပုံစံမျိုးရှိခဲ့တယ်လို့ကိုယ့်ရဲ့မိသားစုဝင်တွေတခုခုအလုပ်အဆင်မပြေသွားတဲ့အတွက်ကိုကဖိဖိမမနဲ့ကူညီရဆောင်ရွက်မှုမျိုး follow up များလုပ်ရမှာဖြစ်ပါတယ်ဒီလို service ကို follow upမလုပ်လို့ဘာပြောက်လဲလို့ကုမ္ပဏီကိုမေးတဲ့အခါကျတော့ "तू ရတဲ့ဒီတရားမအောင်တဲ့အတွက်သူ့စီမံဆက်အပ်မှာမဟုတ်ဆိုတာတေချာတယ်တဲ့ तू လုပ်လဲမထူးတဲ့အဲ့လိုပြောပါတယ်ဒီတစ်ချက်ကလည်းဒီ business ကိုကြေကြေပြန့်ပြန့်လုပ်မဲ့သူရေမထားမဲ့ mindset ဖြစ်ပါတယ်စေနာမပါဘူးဖြစ်ပါတယ်ကိုယ့်စီမံလာအပ်မှာကိုယ်လုပ်ပြီးမဲ့ကိုယ့်စီလာမအပ်မလုပ်ပြီးလို့ဆိုတဲ့ပုံစံမျိုးတွေ့ရတဲ့အတွက်လည်းတတိယအချက်အနေနဲ့ဒီ service company ကသူရဲ့ area တဖြည်းဖြည်းကျင်းမြောင်းလာတော့ဆက်ချက်ဖြစ်ပါလေ။ခြေခံအဖြစ် service company မြတီ company မြတီလုပ်ငန်းဖြစ်ပြီးပေါ်ပြခဲ့တဲ့၃ချက်ကိုပိုင်နိုင်အောင်လုပ်ပြီဆိုရင်ပထမအဦးဆုံးသင်လုပ်ငန်းကိုလူသိအောင် Facebook လို့ပြော social media မှာ boost လုပ်ခဲ့ရပါမယ်။နောက်ပိုင်းဒီ၃ချက်ကိုပိုင်နိုင်စွာအသုံးချခဲ့မယ်ဆိုရင်တော့ boost လုပ်စရာမလိုဘဲနဲ့လုပ်ငန်းများတိုးတက်အောင်မြင်တော့တွေ့ရမှာဖြစ်ပါလေ။